อ้าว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 อ้
ချက်ချင်းချုပ်ပေးရတာသူတို့မဝဲနေတယ်အမေချုပ်ပေးရတာနေပူပူမိုးရွာရမိုးရွာလည်းထိစားမိသွားတယ်ပထမပိုင်း၄၅မိနစ်ဒုတိယပိုင်း၄၅မိနစ် non stop မတက်ရက်ပြီးအဖေးနိုင်တဲ့အသက်ရွယ်ဒီမိသွားပြီးတော့အားပေးမှာပဲဘာလို့ဘောလုံးကွဲအမေမကြည့်ရမနေနိုင်နဲ့အားကစားဖြစ်နေတဲ့အတွက်လုံးဝအားပေးမှာရန်ကုန်ပြည်သက်တွေလည်းတအားတို့သမီးတို့ရေအမေကဘာလို့ဆိုကိုင်းနဲ့ရောက်လို့ချင်းပစ္စည်းကိုပစ္စည်းကိုပဲနားထားလို့ထားမှမလို့လူကအရာလို့ကြာအမေပစ္စည်းလည်းထိမ့်သိမ့်ပြီးတော့မျိုးဆက်လက်ပြီးတော့အရှိရနေပြီးတော့ရေလေးတိုက်တာတို့မိုးလေးကျွေးတာတို့ဆက်ပြီးတော့စောက်ချောက်ပေးပါလို့မြေပင်စင်သားဆိုရင်မြေကလေးတွေရဲ့လုတ်ကလေးတွေကိုအမေပြန်ပြန်လှုပ်ပင်းနေရလေ။တောင်းကစ္စလေးလှုပ်ပင်းနေရအမှဝင်ကလေးတွေကနေ့တိုင်းဝင်နေတာလေ။မင်းတို့ကအဲစားဝတ်နေရလုံးဝဟိုမပူပါဝတ်တိုင်း။အဲ့တည်းအမေကလည်းဘောလုံးပွဲကိုကိုစိတ်သွားတိုင်းကိုပါနိုင်အောင်လို့လေအမေကစူးစမ်းပြီးလှုပ်တယ်။အေးလှုပ်လည်းမလင်းအောင်ကိုဝင်ကလေးလည်းမပြောင်းဘောလုံးပွဲလည်းအမေသွားကြည့်တယ်။ကိုလှုပ်လည်းကိုမပြောင်းလှုပ်တာပါသား။ဘောလုံးနဲ့ပတ်သက်လို့အမေမတ်တရားလေးတွေတင်ထားတယ်ဒါလေး။ချန်ပီယံနေအမအမအဲ့ဒါမှအမေမနေပွဲတွေသွားတဲ့ဟာလေးတွေမှတာဝန်တာပါဟိုးတော့အမေတို့ခေတ္တကဒီလောက်မရတော့အမေတို့ဘာကြည့်ရဆိုဘောလုံးကွင်းထဲမှာလိုက်ကြည့်လို့မရဘူးအမေကအိမ်မှာလည်းအကြီးဆုံးဖြစ်နေတယ်ဖြစ်တယ်တခွန်းတခွန်းဂျန်နယ်ဆိုတော့အာကသဂျန်နယ်ကြီးအဲ့အာကသဂျန်နယ်အမေဒီဇိုင်းမမဖတ်ဖတ်ပြီးတော့လေအားပေးရနောက်ယူယူတို့သားတော့ဒါကွင်းထဲကိုအမေကရောက်အောင်သွားကြည့်ပြီးတော့ကိုအားပေးခြင်းတဲ့အသင်ကိုယ်နဲ့ကိုတိုင်းကိုကြအားပေးရမှာဂျင်းတတ်တယ်အားကြောင့်အမေကလုံးဝအပင်မန်းခံပြီးတော့သွားပြီးတော့အားပေးရတာဘာသူမန္တလေးနော်စစ်တွေနော်မော်လမြိုင်ပတိအရာဝတီမင်းမရောက်ဘူးတဲ့နေရာဆိုတာမရှိဘူးလေဒါလေးရေဒီမှာအမေဟုတ်ရှင်းသွမှာရှင်းသွမှာအမေရှင်းမှာဘာမှမရှိတော့ဒီမှာအမေတို့မှာအားပေးနေတာဒီမှာကပေးတဲ့များဆိုပြီးတော့မှာရောင်ကြော်လို့ခင်မတို့မှာရာဇာဝင်းသိဒီမှာအကုန်လုံးရှိတယ်ဒေးဗစ်ဒန်ရှိတယ်ကိုရမပြောင်းဝိုင်ဖန်နန်တူဒီမှာစီဇာတို့ဒီမှာအဲ့မှာဒီမှာရောင်ကြော်တို့အများကြီးပဲတက်လာဒီမှာကတားသမားဒီနိုင်ငံခြားသားတွေအကုန်သိတယ်သူတို့ကမိသားစုသူတို့ကမိန်းကလေးတွေအားစားအမေကိုအကုန်သိတယ်သူတို့ပုံနေနေဆိုအမေဖေးဝင်ပဲကြိုက်တာဒီလိုမရိုက်တာတကယ်ပဲဖြစ်ဖြစ်ဥသာပဲဖြစ်ဖြစ်ကိုယ့်စိတ်ကိုဖြည့်ပြီးတော့ပြန်လာကြတာပေါ့အဲ့လိုမျိုးအဲဒါဆိုကလေးတွေတော့အပြစ်ပြောမပြောဘူးလေအမေတို့အဲ့တော့ဆိုဘာလို့ကိုကြိုက်တဲ့ကတားသမားတွေပဲလေနော်ရောင်ကြော်တို့ជីလင်းတို့ရာသာဝင်းသိန်းတို့ဆိုတာကကြိုက်တယ်လေနောက်ခင်မောင်လင်းတို့ဆိုရာသာဘောကောင်းတာခင်မောင်လင်းအသိန်းကောင်းတာလုံးဝပြီးသားတယ်ဖလားတွေနဲ့အင်းအမေကဖလားနဲ့ဆက်မြင်မြင်ချင်းတယ်ဘာတဲတဲလေးတဲတဲလေးတာပြီးခဲ့ဘက်ကအမှန်လဲကဲ့မှလဲလေတဲတဲလေးနဲ့မီတို့တွေပြုတ်ကြသွားလေအာအဲ့ညဆိုဆယ်ရဲ့အမေသမင်းလည်းမဆန်းနိုင်နေမကောင်းပြုတ်သွားတာနောက်ကနောက်ဖက်ကလေးလေးဒီဘီဒီဘီတားလေးဂျော်မေဟုတ်ကဲ့ဟုတ်ကဲ့哎他嘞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 ကလေးတွေအောက်တဲ့ဆင်းသွားလို့ရှိရင်ဘာလိုအပ်ချက်ရှိရပါလဲအဲ့လိုမျိုးအမေအဲ့လိုပြောလို့ရအောင်အရှိန်မတော်တာကြည့်ပြီးတော့အားပေးတာအဲ့ဒါမှမြတ်အားရတယ်ကိုကရန်ကုန်သူဆိုတော့ရန်ကုန် United ကိုအားပေးတာဘာလို့အေးပေါ်လေအဲ့လိုမျိုးသဘောမျိုးလည်းဖြစ်သွားတာပါဒါရဲ့ရန်နာပုံနဲ့ဆိုပို့ပြီးပြိုက်ပဲပြိုက်ရန်နာပုံဆိုတော့အာတော်တော်ပြိုက်ပဲအပြင်လဲရောက်ကောအင်ကြီးတွေပဲတောက်ထုတ်ပေးတာပဲအမေတို့နော်ဒီမှာဘောင်းမီလေးတွေမှာသူ့ဘောင်းမီလေးတွေမှာဒါလေးဘောင်းမီလေးရဲ့စာအမေကိုပေးတာဘီလိုနဲ့ကိုတင်ထားတာအမေကအော်မတ်တရားဆရာဒီလိုဒါလေးအမေပြမယ်ကြီးနေဒီမှာဆင်းလမ်းမလို့သူကလေအမေကိုလေနေပွဲမှာသားရဲ့အမေကိုလေမမဆိုပြီးတော့လေကိုင်းရအကွက်နေပြီးသူအင်းကြီးချုပ်ပေးတာအဲ့ဒါအမတ်တရားပဲတော့တသားအမေကလေတောင်းတာမဟုတ်တော့အဲ့တော့ तू ကပေးတာအမေကိုမမဆိုမဒေးဗစ်တန်အင်းကြီးလေးတွေမှာဒေးဗစ်တန် तू ပေးတာများတဲ့ခါကျတော့သူ့ဟာလေးတွေကအမေကအတိတ်ကလေးတိုင်ပြီးကြောက်ကိုလို့ဘာလို့ကြာတော့အမေကသိပြီနိုင်ငံသားအီမန်နူရဲ့အင်းကြီးလေးဒါတွေကအီမန်နူရဲ့အင်းကြီးလေးဒါအီမန်နူရဲ့ဆိုအမေတို့အဘိဒန်နဲ့အတိမတ်ပြတယ်အဲ့နိုင်ငံသားတွေဆိုရင်အီမန်နူရဲ့ခေါ်လိုက်တယ်သူကလုံးဝ
阿弟嘛叫伊困嘞，如果不要话哩嘛，嘛叫哥哥随便他俩不要打哩嘛是，这个，那他结果被他啦，过年嘛他没得啦，哎，现在不管留的，哎，也没当他啦他，阿弟嘛，嘛结果有原因啦，除了来地的别的个没有，谁说嘛，除了那边巴黎啊，没别那边工作结果啊，打不了的了他，刚上来，哎，就猜猜个啥哎你的没。嘛，塞拉塞拉，印尼的的嘛，塞拉古姆西罗，塞拉印尼的的嘛，别都吃钱吃白的啦，都没玩的，也没吃白的，对吧？不要来我们那里，等等等等，啊对啊，没啦，还没给你调个白的，没我别在做，我讲土里头西罗罗，别的玩的那爸爸记得，土里头玩的我们西罗感觉，土里边在的嘞，没西罗玩的多啦，没罗再慢慢在的，哎，不要嘛，所以哎，没我呗，再慢慢记得，人家都慢慢记得。哎，去年时候呢，今年个了，都再慢慢去哩呢，一路没有哩多，龙王买完了，没了，也是进来不单。排骨蒸了再个了，海产的啊哩，个啥子马糕哩来出，就是南安这个都阿面都备的。切中阿面。阿伯嘞，熬嘞，熬嘞，他突然那边就来，没说，比如把来说奶奶给我寄回了，阿妹呀，奶奶在这边熬嘞，边边菜呢，等里边吃了，哎，吃了你阿老公没到了，阿在嘛做，姑爷，我爸妈家嘞，姑他妈家嘛哩，哎，阿老舅没说熬了，如果阿等下嘞，我阿在计划了，你在俺在做，阿等下波浪转的，哦，打我，我都讲了。都安尼做啊，咯，收哩大个，个杂包哩，顾毛毛哩啰做先，包办呐呗，都帮都，去哩了哦，白面嘞，白面嘞，毛毛哩啰，啊包嘞几来就行，毛毛哩啰几来行嘞，都几来，包办嘞都白几啊，那摘嘞都毛毛哩啰，我啰做嘞摘嘞包大个，苗苗穿都白啰做，高那呗，摘嘞哩，白了，检查完都白啰做嘞，高那呗大，啊都表啰做先，都安尼嘞做啊咯，都去个，顾特别的，顾经理都来带大姐，不拉高那嘞。比嘞比奶奶都要威严嘞，不老高那嘞。哎，啊，广东、浙江都阿里没有没有了，没有。都阿里那都阿面，可里里的广东在嘞。阿面慢慢练了，表示嘛，咱都记下面。可是阿老爸爸都都白记了，跑路哩另外了。阿苦都个，是咱来嘛，就来做做文队。阿面做文队，对比别不拉咱嘛碰嘞，各位个表里不老不拢臭路样嘞。哎，阿拉没有嘞，没做的，别的的没有员工，别的的打尾班嘞。为办呢？说他可咋他妈的叫我为办呢？为办呢？都说生不出呢。我过个白家丢，表来就行，不老话了话，二舅没撇钱在，对啦。都说发表了，表来在搞过，就他，就他呢，过着不哩。喉咙啊，可啥的，可里里啊，不表，比如阿表啊，不比今年阿爷在写的多，都说好了，我们也不比等下嘛。没伢了，他里边写的个，我们也压力了，没等他了。过年嘛，多阿表，阿表那的，空啊，写的也没多阿表嘛，包住了。对面嘛，天气热，龙王没阿面，过阿伯今天对我爱过年嘛多些。现在面嘛大爷，没有外人嘛，南安家嘛不三不四了，对不对？南安家不不外人，我既然代表白族没好了，龙王过过了嘛，阿开啥子啦？龙王阿老弟嘛蛮难的，对啦，没有外的外老对面外应该嘛，龙王的外老阿弟进阿面，阿老弟，阿就 praise 阿伯啦。啊，没啊，刚刚那我大爷吧，没啊，黑的、大黑的、毛的，没啊，都啊，没骗进来的，光骗的，来过桥上俺那边的，没骗进来的，没不嘛，都抢了人家的呗的，哎呦，没刚刚那我，你那些石锅啊，鸡蛋，特别嘛，冬天去，冬天了没拿出来多钱，龙王没多钱，包奶奶了，慢慢的多买水了，没啊，龙王，老了慢的，像我别在这里打了都没多少，没有。一路呗，阿妹啊，把这个过年要路线，别是个别是个别，那他路他们路啊也要路线，没别是来听听表，没有出来表，阿些人的表，今年带啥的，明年就带的车表，少少没玩了，表就买嘞。他妈问你在干没？就在问你在干没？难说，没带一表，阿妹奶奶阿带月的没多少表，阿妹嘛，他说跑龙尾阿妹没几件没奶奶，阿个大品的来着，龙王没几件没奶奶，阿个大品的来着，龙王阿妹嘛。